ကျွန်တော်တို့ရဲ့ channel ကိုကြည့်ချူအပ်နေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာဟုတ်ကဲ့ပါကျေးဇူးပါဟုတ်တယ်နော်ဟဲ့မင်းတို့ဇင်မာအောင်ဇင်မာအောင်အမေရိကန်မှာသွားပြီးတော့ဒုတိယနိုင်ငံညာရေးဝင်ကြီးနဲ့သွားတွေ့တာရလာတဲ့အဖြေလေးပါလေပြောပါအောင်ကရလာတဲ့အဖြေလေးဟင်ဘာလဲအယူကြီးစီယာဘေးကိုအတိမတ်ပြုတ်ပြီးတယ်လားဟမ်မင်းတို့ကောင်းလေးကလေထမိန်ချုံလေးကထွက်ကြည့်ပါဦးအပြင်လေးပါလေတက်လားထမိန်ကြုံတွေကခေါင်းလေးပါလေပြူကြည့်အောင်ထမိန်ကြုံတွေကနေလွတ်အောင်မနေနဲ့မင်းတို့မင်းတို့ပြောနေတာကြားလာနေဖုံးပေးဖုံးဖုံးလာနော menu ni pei ni pei ni pyo da cha la ni be ayu ji cia pei ko nai ngana ga ati mat pyu de ha on ni da le cha la bi a du bi win da le akhaw paw 100 daw ma ka daw ha india be yauk ni thulo lo bangladesh be yauk ni thulo lo yuan tat ji ya le ho ma myanmar kan da phu ko kat tha thulo lo ba lo lo min lo de shauk pyo na ဟုတ်တယ်ဦးချင်းရေကျွန်တော်တို့လည်းသိတယ်လေเนาะအတိမတ်ပြုမပြုအဲ့ဒါပဲလေရလက်ကအများသောအဖြစ်ကြည့်ကြည့်လိုက်လေဒီဟိုနေ့ဒီဘူနဂါဆိုတာလဲအရင်တော့အန်ဒီကစီယုံရေးမှုပဲလေเนาะဒီတိုင်းသားလက်နက်ကိုင်နေဆိုတာကအယူကြည်ကိုတရားရဂိုင်လုံးယုံလို့ဝင်ပါနေတာမဟုတ်ဘူးတက်လားတိုင်းသားလက်နက်ကိုင်အရှုနော်ဒီ KNU တို့ဘာတို့ပဲကျွန်တော်ပြောပြမယ် KNU ဆိုတာကသူတို့ရှိမှရှိတဲ့လက်နက်အဟောင်းတွေကိုနော် UG ကိုရောင်းပေးတယ် PDF တွေကိုဆင်ပေးလိုက်တယ်သူတို့ကကျတော့လက်နက်အစ်တွေဝယ်တတ်တယ်ချင်းလားအခုနောက်တစ်ခုဒီဟိုနေ့ကဒီဟာငါးကောင်အဖွဲ့ရောဟိုငပောက်ကိုနော်ဒီမြန်မာပြည်မှာဒီလောက်ဝင်ငွေကောင်းနေတာဝင်ငွေကောင်းနေတဲ့လောင်စာစီပေါ့ဓာတ်ငွေတို့ဘာတို့ပေါ့အဲ့ဒါတွေကိုပိတ်ဆို့ဖို့အတွက်ကိုဒီကောင်တွေလက်သုံးချောင်းထောင်ပြီးတော့ပြောနေရအဲ့တော့မင်းတို့ကောင်တွေကတာဝါရိုင်းတွေရှိုးတာနဲ့ဟိုမြန်မာနိုင်ငံကိုစီးပွားရေးပိတ်ဆို့တာနဲ့စစ်ကောင်စီကလေးဘက်ထောက်ပြီးလို့ထင်နေတာဟင်ဟိုမှာမင်းတို့ငါတို့တော့မပြောတော့ပါဘူးငါတို့မတွက်ပြတော့မင်းတို့หนีပိတ်တွေထောက်ပြတဲ့ဟာပဲမင်းတို့သွားနှားထောင်ကြည့်လိုက်เนาะအဲ့ဟာငါးကောင်တို့ဘာတို့တချို့ကောင်တွေတော်ထဲမှာနေတယ်တော့အခုချိန်ထိကြောက်တုံးဟိုမျက်နှာမှာ mask တက်ထားတော့เนาะအကောင်နေရှိသေးတယ်အဲ့တော့တနစ်မှာဝင်ငွေဘယ်လောက်ရှိလဲဆိုတာဟိုကောင်တွေထောက်ပြသွားတယ်အဲ့တော့ထိုင်းနိုင်ငံကလည်းဒီမြန်မာပြည်ကเนาะဟိုဓာတ်ငွေတွေမဝယ်ဖို့အတွက်ကိုသူတို့တွေပြောနေကြတယ်အဲ့တော့မင်းတို့တရားဝင်ထိုင်းနိုင်ငံသွားပြောပါလားမင်းတို့သွားပြောကြည့်လိုက်မင်းတို့ထိုင်းနိုင်ငံမှာတရားဝင်သွားပြောထိုင်းနေကိုသွားပြောလိုက်ထိုင်းနိုင်ငံအစိုးရတရားဝင်သွားပိတ်ကြည့်လိုက်မင်းတို့စီမစိုးဘူးတဲချမ်းပတ်ပြီးလုပ်လိုက်နော်မင်းတို့ဒါတော့မှတချို့နိုင်ငံတွေရဲ့ရပေါ်ရလန်းတွေကိုမျောလင့်ပြီးတော့ထိုင်းနိုင်ငံကနော်တချို့နိုင်ငံတွေရဲ့ရပေါ်ရလန်းတွေထောက်ပံ့မှုတွေကိုမျောလင့်ပြီးတော့တချို့အရာတွေကိုမျက်နှာလွှဲပေးလိုက်တဲ့အရာတွေအများကြီးရှိတယ်မင်းတို့လက်နဲ့တည်တဲ့ကိစ္စတွေနော်သူ့နိုင်ငံဒုက္ခရောက်မဲ့ဟာမျိုးမင်းတို့သွားပိတ်ကြည့်လိုက်မင်းတို့ဥမာထိုင်းနိုင်ငံထဲမှာနော်အမေသားပါဆိုရင်လက်သုံးချောင်းထောင်တဲ့ကောင်းနေအဲ့လက်သုံးချောင်းသူတို့ဖင်ကောင်းနေသူတို့ပြန်ထိုးတဲ့ခိုင်းလိမ့်မယ်မယုံမရှိနဲ့ဖြီသူကိုမိဘတပွဲနားဟိုဆက်ဆံရမယ်ဆိုတာနားမလည်ဘူးလားဆိုတော့ဟုတ်ပြီအဲ့တော့ငါမေးပါအောင်မယ်တန်ငါနော်တန်ငါအပါ40ကျော်ပြီမင်းတို့หนีပိတ်တရားတတ်လိုက်နော်ဒလာဆိုပြီးတတ်လိုက်တာလဲလူပေါင်းမနေတော့နော်ပြီးရင်အုပ်ချုပ်ရေးမှုတတ်တာလဲလူပေါင်းမနေတော့အုပ်ချုပ်ရေးမှုတွေမကဘူး
တို့ရဲ့တာသမီးတွေမိန်းမတွေညီမတွေညီကောင်မောင်နှမတွေအစာတတ်တာမင်းကဘယ်လိုပြောမလဲဆိုတော့ဟိုဈေးတွေကခွေးဝဲစားလောက်တောင်မှအတိတရားမရှိဘူးထူးထူးဆိုတဲ့ကောင်ဘာလို့လဲဆိုတော့မင်းကခွေးလေခွေးလွန့်ခွေးဝဲစားသုံးစားမရတဲ့ခွေးဘာလို့လဲဆိုတော့မင်းပြောတယ်အေးတော်ဘုံအောင်ကျင်တယ်အေးတော်ဘုံအောင်ကျင်တယ်မင်းကထမိန်ချုံထဲမှာလက်သုံးချောင်းတောင်ပြီးကိုပင်ကောင်းတဲ့ကိုထိုးတဲ့နေသွားပါလား PDF တွေနဲ့သွားပေါင်းပါလားမင်းကနိုင်ကျင်တာလေမဟုတ်ဘူးလားမင်းတို့အဲ့ဒီ live ပုံမှာပဲဖင်ရနေတဲ့ကောင်လေမင်းတို့မှာရှိတဲ့စီးတဲ့ဥစ္စာတွေရောင်းနော်တမှုရိယတစ္ဆာကျွန်တော်အခုနပြောသွားတဲ့စကားလေးတွေနော်တေချာနားထောင်ကြည့်ပါနော်ကျွန်တော်အခုနပြောသွားတဲ့စကားလေးတွေကိုတေချာနားထောင်နော်နားထောင်လိုက်လို့ရှိရင်ခင်ဗျသဘောပေါက်နိုင်မယ်တလားခုနကျွန်တော်ပြောသွားတဲ့စကားလေးတွေကိုခင်ဗျသေချာနားထောင်လိုက်ကျွန်တော်တို့နေနေရတဲ့နေရကျွန်တော်တို့နေနေတဲ့ပတ်ဝန်းကျင်အဲ့ဒါကိုကျွန်တော်တို့ကြည့်ရတယ်တက်လားစကားတစ်လုံးကြောင့်ကိုယ်လည်းပင်ကိုကြိုးကွင်းဆွတ်တဲ့အဖြစ်မျိုးအဖြစ်မခံနိုင်သေးဘူးအခုချိန်မှာတခုခုကိုကထိရောက်စွာထိရောက်တဲ့အလုပ်တခုခုလုပ်ပြီးလို့เนาะကျိုးစင်ပေါ်ခေါင်းမော့ရင်ကော့ပြီးတက်သွားလို့ရတယ်တက်ရဲတယ်ဘာမှမလုပ်ရသေးပဲနဲ့စကားတစ်လုံးနဲ့ကိုလည်းပင်ကိုကျိုးကွင်းဆွတ်တဲ့အဖြစ်မျိုးကျွန်တော်တို့အဖြစ်ခံလို့မရเนาะဒီ like က public မှာတင်တဲ့အတွက်ကြောင့်မလို့စကားတစ်လုံးမိုင်းအဲ့တစ်လုံးကလာနိုင်မယ်အဲ့ဒါလေးတွေကိုနားလေကြည့်နားလေပေးပါကျွန်တော်နေရာဝင်ပြီးတော့စဉ်းစားကြည့်ကျွန်တော်တို့နေနေရတဲ့နိုင်ငံကျွန်တော်တို့နေနေရတဲ့နေရာကျွန်တော်တို့နေနေရတဲ့ပတ်ဝန်းကျင်ကြောက်လို့တော့မဟုတ်ဘူးဗျနော်ကိုကဘာမှမလုပ်ရသေးပဲနဲ့ကိုလည်းပင်ကိုကြိုးကွင်းဆွတ်သွားတဲ့အဖြစ်မျိုးအဲ့ဒါဆိုရင်တော့ကျွန်တော်လောက်ညံ့နေကျွန်တော်လောက်အရတယ်လူမရှိတော့အဲ့ဒါလေးကိုနားလေစေချင်တယ်ကျွန်တော်ပြောတာကိုတေချာလေးနားထောင်ပါကျွန်တော်ပြောတဲ့စကားလုံးလေးတွေကိုနားထောင်ကြည့်เนาะပြီးရင်ကိုယ့်အနေကိုတေချာပြန်စဉ်းစားဟိုညီကိုဘက်ညီကိုနေရာနေမစဉ်းစားဘဲနဲ့ကျွန်တော်ရောက်ရှိနေတဲ့နေရာကျွန်တော်ပတ်ဝန်းကျင်ကျွန်တော်နေရာမှာခဏဝင်စဉ်းစားကြည့်လိုက်အဲ့ဒါဆိုလို့ချင်းသဘောပေါက်လိမ့်မယ်ကျွန်တော်နောက်ပြန်ကြည့်ကြောပဲရှိရဲ့เนาะအကြံဖတ်လောက်ရက်ကိုလုံနေတဲ့သူတွေနော်လက်နဲ့ခဲရန်တွေဝယ်နေဖို့အတွက်ကိုပတ်စံအမျိုးမျိုးပို့လို့ရတယ်ဗျနော်ကျွန်တော်စေကန်းဆောက်ဖို့ပတ်စံပို့ရတော့အပိတ်ခံရတယ်တိလာအဲ့ဒါလေးတွေသိဖို့လိုတယ်ဗျနော်ကျွန်တော်စေကန်းဆောက်နေတာမြန်မာပြည်မှာစေကန်းဆောက်နေတာအဲ့ဒီအတွက်ပို့ရတော့မှကျွန်တော်အပိတ်တယ်ပတ်စံပို့လို့မရဘူးအဲ့အဲ့လေးတွေကျွန်တော်နေရာကနေတော့ဝင်ပြီးတော့စဉ်းစားပေးသမ်းပါဦးသူတို့လို့လုံးလို့ရရင်ကျွန်တော်တို့လည်းလုံးတာဗောဗျာသူတို့ပဲလုံးလို့ရတာကျွန်တော်လုံးလို့မရဘူးကျွန်တော်လုံးရင်အခုထောင်ထဲသွားမှာတိလားကျွန်တော်ဖြစ်ကျွန်တော်ခံရမှာဒီမှာရှိတဲ့မြန်မာတန်ရုံအားကိုးလို့မရဘူးမြန်မာပြည်မှာရှိတဲ့အချိန်ကြလို့ရှင်တော့ကျွန်တော်တို့ဘာလုပ်လဲကျွန်တော်တို့ဘလို့နေနေလဲအဲ့ဒါကိုကြည့်ပြီးမှပြောမင်းတို့ကောင်တွေကအာကုတ္တကိုနော်ဒီနီပိတ်နီပိတ်နေအာကုတ္တမင်းတို့ကောင်တွေကသူများပေးတာမဟုတ်ဘဲနဲ့မင်းတို့ကတကူးတကကိုလိုက်ယူနေနော်သူများဘလို့ပဲကောင်းတာပဲလှုပ်လို့
no? Belu bekau na lulu, belau bekau lulu, no? Minu kau ni nama ni, mepung meten lai, aku ngai lihat lama pialai me. Mepung meten biro me be, be time be thana mana ni resor, ngau beri kau ni lakau lai, ngau biar malah usuh biro. เมียมีมาปีเบเนียร์ไปเล่าอยากพูดเลยฮะเงาลามีตองเบียมีเอาเบียเชียเบียเอาเบียลาเก้เมียมาปีเบเบ้ากาวงวงเวลุยาเนาะโฮอินเดียไปตัวไปโฮมิโซรามากาวงเวลาฮะที่ไปก็ต้องโนบาร์ยันเอาโนบากาวงเวลาเมียมาปีวงเวลุยาเราเบาดีมีอะไรเบ้ อะไรจะเปลี่ยนอะไรนี่กูรู้อะไรนี่น่าเลยสิเจเน่เนาะฉันรู้เลยเนาะกูนั่งอ่ะด้วยเอเจเน่เนี่ยนี่เจเน่ตูรีด้วยกูฉันรู้เลยเนาะปีสักแค่ไหนอยากได้ไม่ได้เว้ยได้เปลี่ยนเปลี่ยนเสียเลยไม่รู้เนาะฉันรู้มาส่งช่วงแค่ไหนอยากได้ไม่ได้สิโอ้ฉันรู้บัดบัดดูสิยามาบ้ามาเปลี่ยนรูเจรูเลยมั้ง เนาะเท่าไปเจียรูปย้อนสูรีอะไรมั้งกูทำไมกูทราบอยู่ตัวมีอาเซจูขันตัวมีอาโมงขันตัวมีอาตาโพด้วยเนาะเจ้าสีเดไอจารีอะไรรู้มั้งกูโก้เนาะช่องใจนี่ลายอะไรบัวฉันรู้นี่ท่านเนี่ยฉันรู้กูทำไมกูทราบอยู่กูรู้บิดอลูจินตุลูตันจินตุลูตันนี่รู้ยาร์เนี่ยท่าบ้าเนาะตู้ดอเลยเบกูทำบีด้วย เนาะกูมีมาพิมพ์มาสิเนาะเอเจเนียนเอเจเนียนตายนานเลยตัวแต่ไหนเนี่ยบอกกันฉันรู้ว่าป้าวิ่งบิดอ่ะพี่เอาไปสูบบิดอะไรสิเนาะฉันรู้เลยบ้ามาพิมพ์เลยท่านอะไรไม่สิฉันรู้เลยพิสัชเชนบาร์ดีเจปูบิดอ่ะพิสัชเชนเนาะฉันรู้ยาวนี่เรนเนียวฉันรู้ว่าจี้อะไรเนาะ ป้ามาไม่เข้าใจสกัดลงเลยจะลงจากฉันรู้เทมาตัวอ่อนนี่ยังไม่พิมพ์อยู่กูกูรายเล่นเล่นด้วยเราได้ไม่เข้าเพนเนสกัดลงเลยจะลงจากเนาะทุกข์ยาวตัวเด็ดๆฉันรู้ใช่ไหมพี่สิพี่บีบีเนาะฉันรู้เนี่ยสนับพี่อเมสนับพี่อบุเนาะดูดูสนับพี่อบุ ตัวบ้านเขาเนี่ยเป็นสังเวียนเอาจอมอุดมลูกจำบูดว่าเป็นสังเปตุเมียเปรูตุรุยาวาเรสูบิดอทางเนี่ยพันเดลัยเดนเนียวเออฉันรู้ตัวก็ที่ลุยออกมาเลยเนาะมีอะไรเนียมาไอ้ลุยออกมาเลยอาเปรตสุยาตีอาชีนี่เดียวจังฉันรู้ตัวเนียจีเน่ลันจีเน่ เนาะอะไรเรื่องนี้เนี่ยเส้นอะไรจ้าบ้าฉันรู้มีมาบีมาชีเนาะปุ่มลิลิเลียเปียวลุยยาดรอเนาะแต่ช่วยยาดีที่ที่ยาวๆเลยลุลุลุยยาดีเวลาเวลาก้าวหนึ่งจะลานี่กูก้าวหนึ่งเราจะลามันมีเนี่ย กูนักกองบาดว่าบีจ้าเราโมเป็นเฟซบุ๊กยูว่ายูดว่าละบ้านเบี้ยเปล่าเนาะเฟซบุ๊กเบ้กูเพื่อนกูยาเลยเนาะเออเราเราจะรู้เรื่องจันนโรมีมาอีกวันเราเนี่ยรู้เรื่องจันนโรกังกว่าเราไม่ใช่ว่า จันนรัวจู่ๆจะจังเต็มเปลี่ยนแปลงเปลี่ยนเต็มด่าเรื่องจันนรุเปลี่ยนแปลงเลยที่ช่วยยาเรียวอาเปียเลยจำเป็นต้องดูกูจำเป็นต้องนี่เนี่ยเปลี่ยนเลยวิโรต้องเปลี่ยนพิชิตหน้าอุโรแล้วขันดูยาโอ้ตาลูกเด็กดูอาปีเดียมุลุมมีด่าสุดเดียวดูกับปีรามิจันนรุมันรู้จริงเดี๋ยวล่ะแต่แกที่ช่วยมีบารีอาบัด
ဒီလိုမျိုးအကျံဖတ်တဲ့လောက်ရတွေကိုเนาะမြောက်ပင်ပေးနေတယ်ဒါမျိုးတွေဆိုတော့တမျိုးပေါ့เนาะအခုကြည့်ခင်ဗျားတို့မြန်မာပြည်မှာပီဒက်တွေเนาะစာအမေမဲ့တော့အမေမဲ့တရှုပ်ဆိုလက်နဲ့တောင်မရှိဘူးပြီးတော့နိုင်ငံခြားမှာနေတဲ့လူတွေ အယူကြီးစီယာဘေးကိုထောက်ခံပါတယ်လက်သုံးချောင်းထောင်ပြီးတော့တပ်ပုံတွေရိုက်ပြီးပြူပေါင်းမှာပြူဖိုက်မှာတင်တယ်ပြီးစာရည်ရေးတင်ကြတယ်အရေးတော်ပုံအောင်ရမယ်အရေးတော်ပုံအောင်ရမယ်အော်နေကြတယ်အဲ့တော့အဲ့ဒီအော်နေတဲ့လူတွေကိုကျွန်တော်အကြံပြုတာသူတို့မှဒီနိုင်ငံမှာလင်းငါးနှစ်လောက်နေပြီဆိုသူတို့အိမ်ဝယ်ပြီးတော့ပဲအဲ့တော့အဲ့ဒီအိမ်တွေကိုရောင်းလိုက်ရောင်းလို့သသိမ်းမြတ်တယ်ဆိုပါစို့သ
တင်ပေးလိုက်လေဒီနိုင်ငံခြားမှာနေနေတဲ့လူတွေအများကြီးပါအယူကြည်စီယာဘေးကိုထောက်ခံတဲ့လူတွေ PDF ကိုအရေးတော်ပုံအောင်မီခဏခဏအော်ပေးနေတဲ့လူတွေကျွန်တော်ဒါအယူကြည်စီယာဘေးကိုထောက်ခံတယ် PDF ကိုထောက်ခံတယ်ဆိုလို့ရှင်ကျွန်တော်အိမ်နေကျွန်တော်ကားနေကျွန်တော်ရောက်ပြီးကျွန်တော်ပန့်ဖို့မှာကျွန်တော်ဒါအယူကြည်ကိုထောက်ခံတယ်ဆိုရင်ဒီကောင်တွေကပို့လို့ရတယ်ကျွန်တော်တို့ပို့လို့မရဘူးကျွန်တော်တို့တွေကောင်းတဲ့အလုပ်ကိုလုပ်တာလူတွေလူအများအတော့เนาะအကျိုးပြုမဲ့အရာကောင်းစေချင်တဲ့အရာကျွန်တော်တို့လုပ်တာတော့မှကျွန်တော်လုပ်တာတော့မှကျွန်တော်ကိုမင်းဝါဘီကိုပတ်စံလွှဲလို့မရအောင်ပိတ်တယ်တိလာအဲ့ဒါလို့เนาะလူအတက်ကိုကယ်ဖို့အတွက်လုပ်တာကြတော့အပိတ်ခံရပြီးတော့လူတွေကိုတတ်ဖို့ပို့နေတာကြတော့ပို့လို့ရအဲ့ရောမလို့ကျွန်တော်ကရကရအကြံပြုတယ်လေခင်ဗျားတို့ဒီနိုင်ငံသားနေလက်သုံးချောင်းတောင်ပြီးဖင်ရားမနေကြနဲ့ခြိတာတွေရောင်းပြီးတော့လှူလိုက်ပေါ့ခင်ဗျားတို့ပြောတဲ့အလှူငါမပူပါဘူးမပူပူစရာအကြောင်းမရှိဘူးမင်းတို့ကောင်းနေနော်ဟိုမှာလိုင်းပေါ်မှာခွေးော်နော်အော်အော်နေလို့နော်ငတ်နေပြက်နေတော့ကို့တိုင်းသားအချင်းချင်းဆိုတော့နော်ကြည့်ရတာအဆင်မပြေဘူးကွာဘာဖြစ်လို့လဲဆိုတော့နော်အဲ့ဒီ PDF တွေကိုအကြောင်းပြုပြီးတော့အလူခံပါတယ်အလူခံပါတယ်ဆိုတဲ့ကောင်တွေကနော်အိတ်ဖောင်းနေပြီနောက်တဲ့၄-၅နှစ်စာအတွက်ကိုသူတို့ဖူလုံသွားပြီနော်မကျွန်တော်မပြောနဲ့ဒီအမေရိကန်မှာဆိုလို့ရှင်ကန်ဆယ်လို့တခြားဘာဆောက်လို့လုပ်လို့လဲဟမ်တခြားဘာဆောက်လို့မှမလုပ်ဘူးပြင်မြို့ရောင်သိန်းတခြားဘာဆောက်လို့မှမလုပ်ဘူးတက်လားတနေ့ကိုထမင်းသုံးနဲ့စားမလားဟင်းဘယ်နှမျိုးနဲ့စားမလဲစားလို့စားနိုင်နေတဲ့ကောင်တွေမင်းတို့တော်ထဲမှာ PDF ထမင်းတော့နှက်မမှန်ဘူးဟင်းမပြောနဲ့ဟောနော်ဟိုတနေ့ရဆိုရင်ခြေတန်းမှာတဲ့နော် PDF လေးတွေထမင်းမစားရတာနှစ်ရက်တောင်ရှိပြီတဲ့အဲ့နောက်ကနေပြီးတော့ထမင်းသွားပို့တဲ့ကောင်တွေကမခွေးပြေးဝက်ပြေးပြေးရတယ်ဟိုဘက်ကပြစ်လို့သူတို့မှပြန်ပြစ်စရာဆိုလို့လီးနဲ့သွားပဲရှိတယ်တဲ့အဲ့ဒါကြောင့်မလို့အဲ့လီးနဲ့သွားနေရအဘစစ်တပ်ကိုမပြင်းနဲ့ဒီဘက်က NUG ကနော်ဟိုလော်ဘီတွေနီပိတ်နီပိတ်နေလိုင်းပေါ်မှာတက်ပြီးတော့ဟိုကောင်းလိုက်ဆဲဒီကောင်းလိုက်ဆဲနော်ထမိန်ချုံနေအဲ့ကောင်တွေကိုပြည့်ရမှာ PDF တွေလည်းမင်းတို့ကောင်တွေကတက်လာအဲ့ဒီလိုင်းပေါ်မှာလော်နေတဲ့ကောင်တွေကိုစော်ရမှာမလို့လဲဆိုတော့မင်းတို့လော်တာလော်ပေးနေတာသူတို့ကြောက်သေးမှာကြောက်တယ်သေးမှာကြောက်တယ်သူတို့ဘိုးကပြက်မှာကြောက်တယ်မကြတော့မကြတော့ PDF ဆိုတာကြည်တာမြန်မာပြည်က PDF ဆိုတာเนาะတောင်ပြင်လွတ်တဲ့ခွေးတွေလို့ဖြစ်မှာမယုံမရှိနဲ့ခင်ဗျားတို့အခုเนาะတွေးစုနေတဲ့တွေးပူနေတဲ့အချိန်တောင်မှ PDF တိုင်းလက်နဲ့မစုံဘူးစားနေရိတ်ကမရှိဘူးတဖြည်းဖြည်းနဲ့တွေးအေးလာအခုတဖြည်းဖြည်းနဲ့တွေးအေးနေပြီအခုအမေရိကန်မှာဆိုရင်တော့မှအရင်လောက်မဟုတ်တော့ဘူးအလူခံနေရဘာတွေကအစအလူခံပွဲတွေတော့မရှိတာတော့မဟုတ်ရှိတယ်လူသူသွားတာနည်းသွားပြီเนาะအကုန်လုံးတဖြည်းဖြည်းနဲ့စိတ်ပြက်လာပြီပြီးတော့တဖြည်းဖြည်းနဲ့စိတ်ပြက်လာသလိုသူတို့ရှင်းလူမျိုးတွေဖြစ်လို့ရှင်လဲသူတို့ချင်းတိုင်းရင်သားလက်နက်ကင်တွေကိုထောက်ပံ့ရတယ်เนาะသူတို့တကူတကပီဒီအက်ကိုမထောက်ပံ့တော့ဘူး
No, ayu jiu tu guru kami tahu benda apa? No, tu show senyum dia bo, tahu benda jangan lawyer go, law ni dek, tu show senyum biar apa? Senyum dia yang biar apa? No, terus oleh CIF tu, CDF tu tahu benda. No, eh no, terlama biar, terlama terus mah tahu benda macam solusi, PDF tu, no, P ayu jiu CIF tu. Biar dulu senyum mula nak gaya itu asal, di tahun mula ya, tapi orang ngaji berbeji o, terlalu dia ngaji pilih. Menuara abah ni siapa ubi biar ni lah, oma pilih dia kau, pilih dia lawan dia kau mai dulu macam siu. ก็ล่ะพี่เราไม่รู้ว่ากังเอาหน้าบาร์เลยสิหรอโอ้สิทธิ์เบิกก้าสิทธิ์เบิกก้าบ่เนาะสิทธิ์เบิกก้าใจลูกพี่เดียร์ได้เปล่าเบ็ดตีตีสิดาร์ได้ไล่หมดเต็งกุ้งมิชิวเต็งลูกเลยไม่เอาไปเป็นอะไรแต่ล่ะเนาะสิทธิ์เบิกก้าเต็งลูกเชียนป้าพี่ล้านนั้นเดลเลยสิหรอสิทธิ์เบิกก้าที่ปงนิวราพี่เดียร์ได้ตีได้ปงนัดจริงจริงอายุจีสิอาเบิกก้าอะไรจะปงนิวเท่าท้าพี่อยู่มา อยู่วิโดมีมาพี่มาเสด็จก็พี่มาพิจารณาลุงยอดตั้งพี่นี่ว่าเลยบ้านยาสูบวิโดไอซีเจโรไอซีซีโรมาเนาะตัวพี่โดมาหมู่เพื่อนออกมาอะไรจะมึงรู้เสด็จก็เป็นเนี่ยเอาไปพิจารณาลองยาอะไรยาอะไรลองว่ามันเดียวแต่ละอะไรจะมึงรู้ไม่รู้มันตียาละไม่รู้ก่อนเนี่ยโอ้เสียงกบูรุไม่เลี้ยงจ้ารู้อะไรอย่างโลบีเดียพี่โอ้สก้าเป็นน่าท้องมีโด ปีเดียก็อาใจบัวตะบัวพี่เด้ปีเดียเที่ยวดูปงตัวเลยโซยเจียมมาชีเนาะปีเดียเที่ยวถ้าเราไม่เล่นปงตัวเลยโซยเจียมมาชีสุดเลยฮะเราเป็นเมนูน่าท้องเนาะออกมาเอาเชื่อมากงเลยพี่สามเจ้าผู้เลย อากูพี่เบี้ยวไหมกว่าสาธิตอะไรปีนี้อะไรไม่ได้กูเดียวไม่ค่อยชัดเดียวเนาะจังหวะตัวนี้สาธิตเลยเนาะปีนี้อะไรสาธิตอะไรไม่ดูเนาะไม่อะไรเลยเล่าแต่ล่ะแต่ช่วงสาธิตเลยไม่ดาวดาวโซวิโซจีเลตุยเซนต์ดาวดาวไปเราอย่างนั้นละ ทำไมอติเดียมูจูกลีเราดองไม่ชิวแต่ละตัวอติเดียก็มูจูกลีเที่ยวเย่อติเดียเราดองไม่ชิวไม่รู้ละดูว่าปูโซนี่เลยมูจูมาท่าเดียกลีเราดองอติเดียไม่ชิวแต่ละไม่รู้อายุจีเซียเปียจะพ่ายลงเบาหมาจะพ่ายลงเบาหมา ทุกเงินแต่เนี่ยกันเลี้ยงเราดองอติเดียไม่ใช่แต่พ่อเราเนาะแต่พ่อเราไม่รู้หนีไปหนีไปนี่ก็กงป้องเลยเนาะอายุจีเซียพี่ก็ไม่รู้หนีไปหนีไปนี่ก็กงลงป้องเลยแต่แต่แม่กันเลี้ยงเราดองอติเดียไม่ใช่แต่ละมาเลยสิ ตุ้มยาปีจากันซาซาบีกูได้บีกูเปลี่ยนเพี้ยนรูเพี้ยนนี่มันมันดีเด้นัวรีไม่รู้ว่าตุ้มยาปีจากันซาซาโอ้เมริกาตามมองเที่ยวจบปีมาสุดเลยฮะป่วยได้กับยาจาระฮะจีเจ็บไหมตัวรูจีงาลูจีเนี่ยอุ้ยไม่ได้จ้าไม่รู้ว่าตุ้มยาปีจากันซาซากูได้บีกูเปลี่ยนเพี้ยนจาระ เนาะตะลิสันเนี่ยไม่รู้เปล่าเลยดิโมกราซีไม่รู้กูไรเนาะน้ำเลยดิโมกราซีตุ้มยาเปล่าเราชอบเปล่าเนี่ยเอาไปสิโอ้ก็ตะโคปานะตะโคปานะมาหน้าแกเราตะโคปานะหมดดรองซาดรองซาก็ดรองซาลูกมันลูกเนาะควบยันตีไหนจ้ะเนาะดรองซาก็เอเอซีซีมาดรองซาไปเนี่ย
Osu pue bi lu mai lu lu, no, dar ai terong sa osu tau ne pan de bi kuat yang day ni lah. Cincin ni be lah, no. Minu lu kau mui de, ti dia mesti lu minu piu piu le nale mekong ni mu, no. Tela. Di tu mian ayang ni masuk kue lele ima, ti ti tada mui dah lah. Ai kue lele solusian, luzga tu lor nale. Time ni minu kau ni ya, lupa balik ni, luzga nama le, tela. Biro minu malay caw lagi dah, ha minu biar lumusiu, kuyok gurong lain mungkin ya. Biro minu account dulu, account bung ni, no minu account betul macam salo punya, minu ni no. Lewat aja deh, lewat aja, phone aja, jauh dah. Hmm? Bi mereka ngah, aku ni mah, mereka light deh, mah mereka mana lagi deh. Bi biasa lalu mah, mereka jauh mah, biro mah, ha, mereka mana, mereka tinggi doa. Tola. Menu apa, jauh dah mah, no? Menu betul mah light mah, menu lo jauh deh deh kau ni. Lain bawa mah be aje ni jah, lain bawa mah aje lah ramah koyo kuma biaya uce lah, no, menu uang masari tu lah, uang masari ngapio lain ber, menu uang masari ni ngaruh nengen ni bama masai, ngaruh nengen ini ni bama masai, menu ni mabat dabo, we mira swapa sih alai malu, beri ama pawan sih aku malu lagu, cila, menu Pawan ni nak solusi ni, mana boleh bimbing, lara, nangang pihon tu abis dia pawan. Minta di sini so ngau ngau mesin nyama mesin terlalu labu lagi. Minta di sini solusi, mengau mesin nyama mesin terlalu labu lagi tu. Mino nipai nipai ni, aku ngacau di sini, no? Anak sekarang piok eh bule kau ni lagi ngacau di sini. Siapa dah ini wen-wen lah, pin kau yang ini ni dulu ber, ha? Mana kau ni? Mino siapa ini tengah dah ada, no? Aku ni dia mewah suraya kau, no? Mian nama Belasia, orang dia kau ni ngadu asal ini dah, no? Tu mama tu ye. Lain mahu ngadua mana lah, no? Telah tua tua lah eh, ngau mati leh mati biayu, ngau mana ngau payu, no? Minu cemie balai, cemie bay lah, no? Ngau satu apa lah eh, ngau sarang mau piang eru, pi Amerika macam ni dekoh, cengkana kena mana ni dekoh, eko ngadua biar sayi lah eh, ngau belau doa eh. No, ngah komen bayi lai deh. Tu, lai awak mah ngah komen, yelo mian ngah komen bayi deh. Lazat mah, minu, suami je nasi kau ni. Lah, minu leh mian, ngah leh minu mian mah. Lah ke, minu baka cing, maya abu hot deh ngah cing nabi mah, ngah alu nabi lo minu, ada cing ngah lah tet doy mah. Pondo lo wen lah deh, so dah nama biar kau beli deh, no? Kerjigi state pondo nampak wen lah. Lalu saya dah pondo lah, pondo wen lah, pondo wen lah. Baik, sebuih sebuah. Cukup siapa, mana? Minu kau ni ya biar lah, ada apa? Minu biar lah. Aku min biar lah, oni no. Zowie suka, tuku siapa? Baru cemai wenji mah pih benar, pinjai wenji pih nak. Ah? Tuku siapa le biar dia? Baru cemai wenji mah pih benar, pinjai wenji pih nak. Okay, pondo lomba nak kau dong kopi sura, jangan piang kopi lah, umai piang, no.
เฮ้ยเมนูเอายุจิอาเจ้าหน้าบอกเบี้ยเนี่ยเมนูเอายุจิอาไม่มาอยู่มาโอ้ก็ไปกักไว้สิดูไปอะดูดูละฮะไม่มาอยู่มาเฮ้ยเด้กูโม่จะดูเลยลูกเมียอะไรเนี่ยดูเลยแต่ช่วยอะไรเลยโอ้เจ้าหน้ารู้ว่าเปล่าเปล่าเนี่ยอะไรแบบแต่ช่วยอะไรเนี่ยเปล่าเปล่าเนี่ยเลยไม่รู้เปล่าเลยสิเสียใจละเสียใจละเลยสุดว่าเจ้าหน้ารู้ว่าเปล่าเนี่ยอะไรแบบ แต่ช่วยอะไรเนี่ยเปล่าเปล่าเนี่ยเลยไม่รู้เปล่าเลยสิเสียใจละเสียใจละเลยสุดว่าเจ้าหน้ารู้ว่าเปล่าเนี่ยอะไรแบบแต่ช่วยเด็กเล็กคนชี้เรื่องลู่เรื่องลูกเป็นคนชี้เรื่องลู่เรื่องตัวเรื่องมันลู่ดอกเจ้าหน้ารู้เลยเปล่าอะไรกูอาจจะไปย่อละเลยทั้งหมดบอกเปล่าเนาะลู่เรื่องมีเรื่องชี้แล้วแม่เจ้าหน้ารู้ว่าเนาะแต่เช่นนี้ด้วยเนาะเปล่าเต็มเปล่าใจเดียร์เลยเนาะเจ้าหน้าเปล่าหนีมาบ้างเนาะแต่พวกไอ้จิ้มมันสู้เจ
ဖုန်းတလုံးကဖုန်းတလုံးကတုံးောက်ရှိပြီဝင်လာတာကျွန်တော်ပြန်ခေါ်ပေးလိုက်အောင်မယ်တို့ကြနေကြောက်လို့ပြန်မခေါ်တာလားဖြစ်နေအောင်မယ်ကဲနောက်မှတွေးကြမယ်ဗျာနော်အားလုံးညီကမတို့အားတွေအားလုံးနော်အကျန်းဖတ်လူယုံမာနော်အယူဂျီစီယာပြည်ပြည်ရလက်မှာလဲနော်ကင်းဝေးကြပါစေဗျာလူယုံမာတွေကတော့မြန်မြန်နေဝင်ပါစေလို့ပဲဆုတောင်းပေးလိုက်တယ်ဗျာ โอเคပါအခုလို့ကျွန်တော်လိုက်ကလေးတွေကိုနားထောင်ပေးတဲ့အတွက်ကျွန်တော်ကျေးဇူးတင်ပါတယ်เนาะကျွန်တော်တို့လဲဟိုဘယ်လိုပြောမလဲဆိုတော့ကိုတိုင်းပြည်အတွက်เนาะကျွန်တော်တို့ကကိုတိုင်းပြည်တရားရာဂိုင်းတို့တိုးတက်ပြောင်းလဲအောင်မလုပ်နိုင်ပေနဲ့เนาะမလုပ်နိုင်ပေပြန်ဟိုဘယ်လိုပြောမလဲဖရဲတစုတဲတဲ့အခါမှာအုတ်တစ်ချက်တဲတဲ့ပွင့်ပုံစံမျိုးပေါ့ဗျာเนาะဒီလိုမျိုးလေး ပါဝင်တာပဲရှိပါတယ်။ဟိုပြောင်းလဲရမှာတော့ကျွန်တော်မြန်မာပြည်မှာရှိတဲ့တိုင်းသားတွေအားလုံးเนาะစိတ်ဓာတ်တွေအကုန်လုံးပြောင်းလဲရမယ်နေထိုင်မှုစနစ်တွေအစအကုန်လုံးပြောင်းလဲရမှာပေါ့။เนาะလူတိုးနဲ့တူရှင်းရှင်းမြတ်တာထားရမယ်အတက်နိုင်ဆုံးပေါ့เนาะ။ဟိုအဲ့လိုပြောလို့ကိုယ်ဒါနဲ့ခုတ်ဖို့လာတဲ့လူကိုကိုယ်ကလက်အုပ်ကြီးပြီးစောင့်နေရမထိုင်စောင့်နေရမလားဆိုတာမျိုးမဟုတ်ပါဘူး။ဟ
ဒီနေရာနေမှာကျင်နေပြန်တော့ဒီလောက်ပါပဲဖုန်းတစ်ချက်ပြန်ခေါ်ပေးလိုက်အောင်မယ်တုံးကောက်တော့ခေါ်ပြီ